မကွေးတိုင်းဒေသကြီးပေါင်မြို့နယ်တောင်ပိုင်းကကေမရွာကိုဇွန်လ15ရက်နေ့ညနေပိုင်းကစစ်ကောင်စီလက်ပါစစ်တွေကဝင်ရောက်မီးရှို့တာကြောင့်တရွာလုံးမီးလောင်ကျွမ်းခဲ့ပြီးအမျိုးသားတယောက်တနက်ကြီးထိမှန်ဒဏ်ရာရခဲ့တယ်လို့ကေမရွာကနေစီကနေသိရပါဗျ။ဘေးလွတ်ရာမှာတိတ်လျှောက်နေရတဲ့ပြည်သူတွေမှာစားနပ်ရိက္ခာအလုံလောက်ပါမလာတဲ့အတွက်ပါလာတဲ့သူတွေစီကမျှဝေစားတောက်နေရပြီးတရက်စာပဲရှိတာကြောင့်စားရေးတောက်ရေးအခက်အခဲဖြစ်နေတယ်လို့သိရပါဗျ။